ိုးတွေကလှုပ်လာတော့ဒီကြည်မိုးတွေရွာတဲ့တည်းကနေပြီးတော့ခွေးတို့ပေါက်ကနေပြီးတော့ပြေးထွက်လာပါတယ်အနီတို့မှခဏတောင်မပဘဲနဲ့အတွေ့အလှုပ်ပြီးပြေးခဲ့ရတယ်အနီတို့မှဘာဆိုဘာမှလည်းမရခဲ့ပါဘူးအားလုံးမှလည်းစာဝတ်နေရောအားလုံးခက်ခဲပါတယ်တာဒီမှလည်းသောသောပိုင်းနေတော့ကတော့အလူရှင်နေမရှိခင်တော့ကတော့အဲဒီဟိုတမီးရဲ့ရောက်ခမပါတဲ့ဟာလေးတွေနဲ့ဒီလိုပဲဝေစားမြစားစားပြီးတော့အခုအလူရှင်လှူတာလေးတွေလာပြီးတော့လှူတာလေးတွေနဲ့စားတောင်းနေပါတယ်သားရဲ့ဒီရှုပ်ခံရတဲ့ဒီညောင်ကြီးအဲခြေရွာကပေါ့နော်ဒီအခုဆိုရင်ပလကြော်ခဲ့ပြီပေါ့နော်အခုချိန်ဒီလည်းဒီနေရမပြန်နိုင်ရဲ့ပြည်သူတွေနောက်ပြီးဒီအိမ်မရှိတော့တဲ့ပြည်သူတွေနောက်ပြီးဒီပြန်စရာမြေတောင်မရှိတော့တဲ့ပြည်သူတွေအများကြီးပဲဖြစ်နေပြီအခုဆိုရင်ဒီစက္ကဆရဲ့ရုပ်မှမှုကလူသားတယောက်လို့ပြောလို့မရတော့တဲ့ဒီသူတို့ရဲ့အောက်တန်းကြတဲ့ရုပ်မှမှုကအရန်ကန်းကုန်အောင်ဖြစ်တယ်အခုဆိုလို့ရှိရင်သူတို့ရဲ့အနှစ်နှစ်လားစုဆောင်းပြီးဆောက်ခဲ့တဲ့ဒီတိုက်တာအိုးအိမ်နေတချို့ဆိုလို့ရှိရင်ဒီကုန်နေကုန်ချပြီးတော့တနည်းလောက်ခ9400နေပြီးတော့စုခဲ့ရတဲ့နှစ်နှစ်လားလားစုကောင်းတိဆောက်ခဲ့ရတဲ့သူတို့ရဲ့ဒီတိုက်တာအိုးအိမ်နေပျက်စီးဆုံးရှုံးနေဒီခဏလေးပိုင်းမှာမိနစ်ပိုင်းလေးတွင်သူတို့ကဒီမိရှုဖျက်စီးလိုက်ပေမဲ့သူတို့ရဲ့ဒီတတ်တတ်စာပေါ့နော်ဒီနောက်ထပ်အိမ်ဆိုတာဒီလိုမျိုးအိမ်ဆိုတာပြန်ပြီးတော့ဆောက်ဖို့ရအတွက်ခင်းရင်းလွားတော့တဲ့ပြည်သူတွေအများကြီးပဲရှိတယ်။ငောင်မကြီးဆိုတာဒီမြို့ငယ်လေးလိုပဲအရန်ကိုစီကားတယ်။အခုဆိုရင်ကျွန်တော်မြို့ပြတ်ကြီးလာပဲ။သူတို့လာတဲ့အခါပြေးလိုက်ရနော်အလုပ်လည်းပုံမှန်မလုပ်ရပါဘူး။ဝင်းဝင်းဆိုတာလည်းပုံမှန်မရှိဘူးသား။အဲ့ဒါအောင်မှသူတို့ကလည်းအခုလိုပေါ့လူမဆန်းဆန်းမီးရှို့တာတွေလူတွေတက်ဖြတ်သွားတာတွေအဲ့ဒါလေးလည်းမြင်တွေ့ရတော့အန်ဒီတို့နေထဲမှာစိတ်လည်းမကောင်းဘူး။ကြာမြင်ရတော့ကြတော့ဝင်လည်းနေတယ်အန်ဒီတို့ရောက်ွက်လေးတွေလည်းမီးလည်းပါသွားတော့ကြတော့စိတ်လည်းမချမ်းသာဘူး။သူတို့ကတော့ဒါပြည်သူရဲ့အိမ်လူလည်းမြင်မှာမဟုတ်ပါဘူး။ပြည်သူရဲ့အိမ်ဆိုရင်လည်းသူတို့ကတော့ဟိုသင်္ချန်ကိုလည်းမြင်နေမှာပဲ။ပြည်သူတွေကတော့အခုဗာလေးတဲ့ပြည်သူဒေါ်လာရေးနဲ့ပြည်သူဖွဲ့တွေကတော့အခုဘယ်လိုမြင်မလဲယူနေတဲ့လူကစားပြည်သူလို့မြင်တယ်ပေါ့တကယ်တော့ဗာလေးဆိုရင်တန်းပြည်တပြည်ကောင်းစားဖို့ဆိုရင်တော့မင်းအရေးကတန်းပြည်ကလေအေဂျင့်နဲ့တားရတာပြောတာမင်းအွန်လိုင်းတက်တာမှမတားရပါဘူးညောင်မင်းကြီးမှဆိုကိုအင်ဂျင်ပေါင်း900ကျော်မီရှုခံရတယ်တက်ပြီးခံရတယ်ခုစမှာ16စကန်းနေအိမ်ပြန်စရာမရှိတော့ဘူးဒါအိမ်ဆောက်လို့လည်းမရတော့နေလို့လည်းမရတော့အဲ့တော့ကြောင့်မင်းအွန်လိုင်းဘက်ကလည်းရှုံးမှာငူဟာကန်းကုန်နေတယ်လို့တော်လိုင်းဘက်ကအထက်လူကြီးမင်းများနဲ့အောက်ခြေထိအောင်အမြန်ဆုံးတော်လိုင်းပြီးဖို့အတွက်စီစီယုံယုံညီညီညွတ်နဲ့အမြန်ဆုံးတိုက်ပွဲဝင်ပေးကြပါThank you.